wine star စားကြလို့ wine star တော့ဝယ်ပါမယ်နာစီးနေပါတယ်2သိန်းနဲ့2ရွက်ရယ်9000ရဲ့2000ဆို4သိန်း9000နဲ့ဈေးတော့ဝယ်မှာဖြစ်ပါတယ်အဲ့တော့ like ခဲ့ကြပါဦးဘာရီရမလဲတော့မသိဘူးဈေးကတော့သိန်းတော့မယ်ဒါကဈေးတက်တာလားမေးရလေဒါကဈေးတက်တာလားမေးရကျမရဲ့အိမ်ကရှောက်လန်းအဲ့တန်ရှင်းရေးပဲနေနေအိမ်ပိုင်ရှင်ပဲနေနေလာလို့ရှိရင်အမြဲတမ်းမီးပိတ်ပြီးတော့မှောင်နေပါတယ်အဲ့တော့မီတာကဈေးကိုကြိုက်တယ်ဒါပေမဲ့အိမ်ဆိုင်ငယ်ရဲ့အရင်ခတ်တယ်အဲ့ကြောင့်မလားဖယုံညွန့်နေခုတလောမတွေ့ဖယုံဝိုင်စာတွေ့ပါပြီဒီမှာခါပြီးသားမကီတောင်းညရပါပြီကျွန်တော်အများကြီးစားလို့ရတယ်ဒါကအများကြီးကို9000ပဲကြတယ်အပြင်မှာစားရင်9ခုလောက်ပါတာဆိုလို့ရှိရင်ဟွာလောက်ပေးရတယ်လေ9000ခွဲလောက်ပေးရကျက်သွန်မိတ်လိုက်ရှာဝယ်လိုက်ကျက်စားခြင်းပြီးဝယ်ရအောင်ကဲအဲ့တော့အတီးရွက်ဝယ်ပြီးတော့ရိုက်လိုက်ပါအောင်မယ်ဆက်သွားလိုက်ပါအောင်မယ်ပြီးဆိုအရှင်ငမွေရိုးလာအဲ့တော့ပတ်စံမလောက်ဘူးလားဆိုတော့ဒီမှာ1000နဲ့8000ပြပို့တော့3သိန်းလောက်ကုန်ခဲ့တယ်3သိန်းဆိုတော့9000ကျော်ပေါ့နော်9000ကျော်ကုန်တယ်အဲ့တော့ဘာတွေရလဲဆိုတော့ဒါအဲ့လိုငါဒီငါဘယ်လောက်လဲ4000လား5000လားမသိဘူးရတယ်ပြီးတော့ဒီမှာကျက်သွန်မိတ်ခန်းကျင်းနေတယ်ဒီမှာအယူကတထုပ်ပြင်ရ wine star ရတယ်အဲ့တော့တန်လားမတန်လားတော့မသိဘူးအဲ့တော့ဆိုတော့ဆေးမစစ်တော့ပဲနဲ့ဒီတိုင်းမဟုတ်ရဲ့ wine star အကြီးကြီးတွေပဲဆိုတော့ဒီဆိုင်မှာစားရင်ဒီလောက်မကြည့်တော့ဒါဟုတ်ဆိုင်မှာစားရင်တုံသွားလို့လားမကြည့်ဘူးကြီးကြီးအများကြီးပဲရနှစ်ခုရလဲဆိုတော့ရေကြီးကြီးမှတင်တယ်အဲရှုပ်ပွားနေမိဖို့ကတော့တိကျကြပါတော့ဒါကစက်သွန်ပြူကောင်းလားမကောင်းလားမသိဘူးเนาะတခါမှမလုပ်စားဘူးနောက်ပြီးရဲ့ခါကျတော့စက်သွန်မိတ် BNN စတိုင်သူတို့လောက်တာမြေပဲဆက်ပါတယ်စက်သွန်ကြောပါတယ်ဒါပေမဲ့မြေပဲဆက်နဲ့မလုံနိုင်သေးဘူးစက်သွန်ကြောရှာလဲမတွေ့သေးဘူးဟိုဖမိုင်မှာကတ်ထဲသွားမှအဲ့စက်သွန်ကြောတွေ့မှဖြစ်တယ်ဒီမှာ wine star 18ကောင်မှာ BNN ကို9000ဆိုတော့မြန်မာငွေနဲ့ဆိုရင်1000ဆွန်း1000 2000လောက်တော့ရှိမယ်ဒီလိုမျိုး wine star 18ကောင်ရပါတယ်ပေါ့နော်ဒီမှာကာလီရဲ့ spring onion ကိုခေါ်ပါညလုံးလိုက်ပြီးအဲ့ဒါ wine star ပေါ်တင်မယ်ဆိုတော့ wine star ကိုလုပ်ဖို့တကယ်က gray flower မှာ gray လုံးမဲ့ဟာမရှိတော့ဟိုက ChatGPT ကပြောထားတာကဟိုပါပေါ့အိုးထဲကိုအပူပေးပြီးတော့တင်နေဆိုတော့ okay တင်ပါမယ်တန်အဲ့တော့စားကြည့်ပါမယ်ကိုလုံးကိုကောင်းမှဖြစ်မှာပါဘာလို့လဲဆိုတော့ကိုဆိုင်ရင်ကိုပတ်တာကိုချိန်ကိုပတ်တာကိုကောင်းရမှာလေအဲ့တော့ညမကောင်းတရားမလို့ပါအဲ့တော့ဒီမှာက
ဒါလိုနှစ်ပွဲပေါ့နော်ဟဲ့9000ခွဲ9000ခွဲပေးရတယ်ဗီယက်နမ်ငွေ9000ခွဲပေါ့နော်အဲ့တော့စားကြည့်ပါမယ်ရโอเคစားပါမယ်မဲလေတခြားဟင်းချက်နေရောပူอ่ะอันนี้ก็อันนี้ก็ဘာနဲ့လည်းကောင်းတယ်ခဘာတာနဲ့ဂါးလေးနဲ့လည်းကောင်းတယ်ဟောကောင်းအဲ့ဖရန်နဲ့ဆိုပေါ်မှာစကယ်ရန်ကပြည်ရစတိုင်မှာကမြေပဲဆန်ကျွတ်ကွန်ကျွဲပါတယ်အခုကမြေပဲဆန်ကျွတ်ကွန်ပွဲရရှာလို့မရတော့ရှားမှာပြင်းလို့ပေါ့နော်နေပူနေတော့မရှာကြတော့ဟိုနောက်ထပ်တစ်ခုရှယ်ပဲသူအော်ရအရင်ကစိုက်မစားလေးလောက်ပဲတော့မှမများထားလိုက်ပါမယ်ကျေးဇူးပါ